ယေရှုရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးလက်တလူသာသနာပြုစခန်း၌30ရက်5လ68ခုနှစ်နံနက်ပိုင်းတွင်ဟောကြားတော်မူသောတရားတော်သာသနာတနေရာမှာပွင့်လာရင်တို့ဝင်လာတဲ့နေရာမှာအမွေလာယူကြတာလေဟဲ့တို့လေရှူရီရောအမွေလာယူတာလားတချို့ကဒါနနဲ့အမွေယူတယ်တို့ပါမြေကောင်းမြေတန်လေးပေါ်ကိုမျိုးစိတိုက်လို့ရှိရင်အပင်ကောင်းပင်တမ်းမရနိုင်ဘူးလားမှန်ပါဗျာဒီဒါမူသာသနာတွင်ဒါနာသည်သာသနာ့ဘာဒါနနဲ့မတူဘူးသာသနာတွင်မှာသင်ကျေမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့သီလပေါ်မှာတို့မျိုးစိစိုက်ပြဝင်ရတာကိုဗျဒါလေးတို့သာသနာ့ဘာကာလကြောင့်ဒါပဲသူကိုရောက်ချပါတော့မှာဗျဟုတ်ကဲ့မှန်ပါဗျာတို့သာသနာ့ဘာကာလကြတော့သင်ကျေမြင့်မြတ်တဲ့သီလရှိတဲ့အလှူခံပုဂ္ဂိုလ်တွေမရှိရင်တို့စိုက်တဲ့မျိုးလေးတွေဟာတို့မြင်ညာနဲ့မှစိုက်တဲ့မျိုးလို့အပင်မတန်ဘူးပေါ့တောင်းမို့တို့ဒါနနဲ့အမွေယူရတယ်ဟုတ်ကလားဟဲ့မှန်ပါဗျာပြီးတော့သီလနဲ့လည်းအမွေယူရတယ်ဟုတ်ကလားမှန်ပါဗျာသာသနာနဲ့ကျုံတဲ့ကာလသီလနဲ့အမွေယူအဲ့တော့တို့သီလမှာလည်းပဲတို့ခုလိုနေရာမျိုးကြတော့7ပါးသီလသို့မဟုတ်9ပါးသို့မဟုတ်10ပါးဟုတ်ကလားဟဲ့မှန်ပါဗျာကာမတို့နေတိုင်းတော့9ပါးသီလယူကြရတယ်ပေးသည်ဖြစ်ဖြစ်မပေးသည်ဖြစ်ဖြစ်အဲ့ဒီ9ပါးသောသိက္ခာပုဒ်တို့လုံမမယ်ဟုတ်ကလားဟဲ့မှန်ပါဗျာအဲ့တော့9ပါးသောသိက္ခာပုဒ်ဖြစ်ဖြစ်7ပါးဖြစ်ဖြစ်9ပါးဖြစ်ဖြစ်10ပါးဖြစ်ဖြစ်တို့စီမယူပါဘူးဗျသီလကဟောจิตတိဝတ္တိဖီယူပါဘယ်လိုယူနိုင်မှာလုံးပြတော့ပြီသီလကျိုးမှာပြတ်မှာကဒုစီပြတ်မှာလားသတ်เสียနဲ့ကျုံမှာပြတ်မှာလားသတ်เสียနဲ့ပြတ်မှာပါဗျာဟုတ်ကလားဟုတ်ပါဘူးဒုစီမှာသတ်เสียပါရှိတော့မရှိပါဘူးခိုးเสียအောင်ရှိပါဘူးချက်ပြီးเสียအောင်ရှိပါဘူးဒီမှာမရှိပဲလေဒီမှာယူအောင်မမဟုတ်တာတို့ဒီမှာပါဏာတိပါတာဝိရမဏိသိက္ခာပဋ္ဌာန်းသမာဓိယာမိဆိုတပိတော်တို့သတ်เสียနဲ့ကျုံတဲ့အခါမသတ်ပါဘူးဘုရားတို့ကတိလခဏပဲရှိသေးတယ်ရာတိဘူးအဲ့သတ်เสียနဲ့ကျုံတဲ့ကာလကြရင်အဲ့ဒီနေရာမှာတို့ကတရဏဂုံပွားရမှာဟောတို့ပါတော့တတ်တာလူကျင်လို့တတ်တာလည်းရှိတယ်မလူကျင်လို့တတ်တာလည်းရှိတယ်နှမျိုးထင်တယ်ဟောကျက်တီဝက်တီငါးတီနွားတီအဲ့ဒါကျတော့လူကျင်လို့တတ်တာလားမလူကျင်လို့တတ်တာလူကျင်လို့တတ်တာပါအဲ့သားကျင်လို့လူကျင်လို့တတ်တာချင်းနေကြဘူဒီမွေးစုံမွေးဟောလူစုတကူတွေတွေ့တော့အဲ့ဒါတော့ဘာလို့စားကျင်လို့လားဟုတ်တာဘာလို့တတ်တာမလူကျင်လို့တတ်တာသိခါတို့ဘာလို့သိခါပုဒ်ဒီဘယ်လောက်များရှိသမျှသိခါပုဒ်ဟာလူကျင်လို့ကျူးလို့နာနဲ့မလူကျင်လို့ကျူးလို့နာဒါတစ်ခုပဲတယ်မှန်ပါဗျာတို့ဘာလို့ကြိုက်လို့ကျူးလို့နာနဲ့မုန်းလို့ကျူးလို့နာဒါတစ်ခုပဲရှိတယ်တို့ဘာလို့ဒီကိုယ်တော်ဝတ်တာတွေသူတစ်ပါးပြည်စီကိုမတရားရယူတာလေမင်းကြည့်သိကြည့်တစ်ခုပဲထင်တယ်ဟိမှန်ပါဗျာလူကျင်လို့ယူတာရှိတယ်ဖြစ်လို့ဖြစ်ပြီးယူတာလည်းရှိတာပဲဟုတ်ကလားမှန်ပါဗျာကျန်တဲ့သိခါပုဒ်တွေသိကြည့်ပြနှစ်ခုကြည့်တယ်ပဲဗျာဒီနှစ်ခုပဲသိခါပုဒ်ဘလောက်ယူတယ်ဟိဟုတ်ကလားဟိအဲ့တော့တို့ငါးနဲ့တွေ့နွားနဲ့တွေ့ကြက်နဲ့တွေ့ဝက်နဲ့တွေ့အဲ့ဒီချိန်မှာတို့တည်းရှိတဲ့လူချင်းစိတ်ကသူ့ကိုသွားပူစားတာထင်တယ်ဟုတ်ကလားမှန်ပါတို့ကလူချင်းစိတ်ပူစားတဲ့အတိုင်းဒီကိုနဲ့ဒီစိတ်ကအလုံးလုံးပြရတာထင်တယ်ဟုတ်ကလားအဲ့ဒီချိန်မှာကြက်တမယ်ဆိုကိုလူချင်းစိတ်တာမှာတဲ့နကူမှာဟုတ်ကလားမှန်ပါဘယ်သူတာရမလို့ကိုယ်စိတ်ဟုတ်ကလားမှန်ပါဗျာမှန်ပါတို့အတလွဲနေတာမှန်ပါဗျာအတလွဲနေဟုတ်ကလားမှန်ပါဗျာချင်းနေကြဘူးဒီကတို့လာပြီးတော့သွေးစုပ်မယ်သွေးခမ်းမယ်အဲ့ဒီခါကြရင်တို့တည်းရှိတဲ့မခံရင်စိတ်ကသူ့သွားပြီးတော့စော်ကားဖို့တို့ကိုယ်နဲ့တို့စိတ်ကိုနှိုးစော်တာမဟုတ်လားမှန်ပါဗျာအဲ့တော့တာကနှိုးစော်တာ
8 နေတော့ချပူကြိုက်တော့ဘယ်နဲ့တော့ဘသူဝထားတာဒီမှမတတ်ပါဘူးဘာဖြစ်လို့လဲမသိတော့ဟုတ်ကလားဟဲ့မသိလို့ပေါ့ဗျာဟင်ဒီစိတ်ကမှမခိုင်းမေးဗျာအဲ့စိတ်မှမသိလိုက်တာစိတ်ကမသိတော့ခိုင်းဟင်ခိုင်းတော့ရသူဟာသူသုတ်သူဟာသူယူသူဟာသူသွားတာပဲဟုတ်ကလားဟဲ့ဟင်သူကဘာဟိုကုန်ခန်းသွားလို့တော့ဟဲ့ဟင်သူလေးသူစားတာနည်းနည်းလေးထင်နေချဘူးပါဒီမှာဗျာတို့လိုဘာလို့တောင်းနေပလုံးနေနဲ့တည်သွားတာဟင်တာဘုသမီးဘုဟောတည်သေးတာအဲ့သူတနိုင်လေးကြဟုတ်ကလားသူအဲ့ဒီတတဝါရဲ့ကံကြူပြီးကူကသူများသွေးကိုမိပြီးအသက်ရှင်ရမယ်မျိုးဟုတ်ကလားအဲ့တို့တကာကြီးမှုတကမာကြီးမှုသူတို့သိဘူးဟင်သူတို့စာလေးရှိလို့လာပြီးသုံးယူသွားတာမဟုတ်ဘူးလားဟင်အဲ့တော့တို့ဆေးရုံသွားပြီးတော့တောင်းစာပလင်းတောင်ဆွေးတွေးလူနိုင်နေတာဟင်ကျဘိုးကတောင်းစာပလင်းမကောက်ဘူးဟင်ကျဘိုးကတောင်းစာပလင်းတော့မရှိပါဘူးဒီမှာမရှိပါဘူးဟင်ဟင်တောင်းစာပလင်းဆိုရင်ကျဘိုးဘယ်နှကောင်သုံးမထင်အများကြီးတင်ပါဟုတ်ကလားဟဲ့ဟင်အများသာသုံးနေဟုတ်ကလားဟဲ့အဲ့တော့သူတို့ကဟိုတို့မိ၍ဒီသွေးလေးကိုသုံးရမှာမို့ထုတ်တာပါတို့ရတို့မသိဘူးကြောက်ကြမှမသိဘူးမိမလားမသိဘူးလူလည်းမသိဘူးဟိုနွားလည်းမသိဘူးတွေ့ရသူတို့စုပ်ယူရတာတဲ့ဟဲ့ဟင်ချင်းတို့မဲ့တို့လည်းသူတို့တွေ့ရစုပ်ယူရတာတဲ့ဟဲ့ဒီမှာဟုတ်ကလားအဲ့ကကျတော့မခံကျင်တာဒေါသကတို့မဟုတ်ဘူးဟုတ်ကလားသူဒေါသပြီးသွားတာဟုတ်မခံကျင်တာဒေါသဒီမှာဟင်တွန်းလို့ကတော့သူကသွားလို့ရမှာဟုတ်ကလားဟင်တကယ်လို့ဟိုတို့ကချင်းဖြစ်တော့ကိုအနိုင်ကျင့်ထားရင်သူကခင်ဖြစ်တဲ့ခါကျတို့လည်းပြန်ပြီးတော့ကလေးသားချင်ပါပဲချေပါပါဗျာဟင်အဲ့ချင်းဖြစ်တော့တို့ကသူ့ကိုမလီမသားလို့ရင်သူကခင်ဖြစ်လာတဲ့ခါကျတို့ပြန်ပြီးကလေးသားချင်ပါပဲအဲ့ကလေးသားချင်တဲ့ခါကျတော့ဒေါသခံရမှာလားတို့ကိုစိတ်နှပါခံရမှာလားစိတ်နှပါမိတာဟင်အဲ့ခံရကြည့်ဒုက္ခရမှာဗျဟင်ခိုင်းတော့သူကခိုင်းစားပေါ်တာတဲ့ဟဲ့ဟုတ်ကလားဟဲ့အဲ့ဒီခါမှာတို့ကျဘိုးဘုသားမလားတို့ရဲကြည့်တဲ့အဲ့ဒီဒေါသဘုသားမလားဟုတ်ပါမလားဟုတ်ပါကြွားကြတော့ပဲဘုသူတောင်မှာတော့ကြွားကြတော့ကဲဘုသူတောင်မှာဘုသူတောင်မှာကဲကြွားကြတော့ဟင်ဟိုရတို့ပြောဦးရဟင်အော်ခဏမဟုတ်ကပြောမယ်ဟင်ဘယ်နဲ့တော့ရပြောကြတယ်ဘောရတာမောဟုတ်ပါမလားဗျဟုတ်ပါရဲ့ကြိုက်ရဆိုတော့ဟိုလူကြီးအကြိုက်ခံမဟေးအကြိုက်ခံမဟေးနဲ့ချင်းတွေကတကောင်ပြီးတကောင်လာမှာဗျရှင်ပြမေးကြည့်လိုက်တော့ဒီလိုကသတိရပြီးတော့အဲ့မတတ်ဖြစ်ပါဘူးဟုတ်ကလားဟုတ်ရဲ့ရှောင်းခြင်းပါဗျာဘယ်နဲ့တော့ကြည်ကျင်နာကြည့်လားနေနေဦးဘွားနေနေဦးဘွားနဲ့နေမှာဟင်ကြည်နာဖလားဟင်ကိုရောဤပြောထားလို့သာဆိုဘာလို့မဟင်ဘယ်နဲ့တော့ရတို့အဲ့ဒီနေရာမှာသီလယူရမှာဗျာဒီမှာဗျာဒီမှာမဟုတ်ဘူးဒီမှာဂတိခန္ဓာတာပဲရှိသေးတယ်သီလကအဲ့ဒီတတ်ချင်စရာနဲ့တွေ့မှာမတတ်ဖြစ်မှရမှာဟင်မှန်ပါဗျာတကယ်လို့ဟိုတတ်ချင်စိတ်ကလေးဟိုတို့ဘာလို့စက်သားစားလို့စိတ်ကလေးပေါ့လေဟင်ခံစားချင်တာအဲ့ဒီလောဘစိတ်ကလေးခံစားချင်တာတို့မဟုတ်ဘူးသူကသူ့အတွက်ကိုချက်ပြုတ်ပြီးကျွေးရတာဗျဟုတ်ကလားဟင်ခံစားချင်တာသူဗျအဲ့တော့သူခိုင်းတာကိုတို့အမြဲလုပ်နေလို့ရှိရင်တို့ဒီဘဝမှာလည်းပဲဟိုသူခိုင်းနေကြကိုဟိုတို့အမြဲလိုက်လို့နေရင်တို့ကြာတော့လက်ရင်သွားမှာပေါ့ကြောက်သိသွားရှိတော့ဟင်နောင်ကိုပြန်ခံမှာကိုလည်းကြောက်သိမရှိတော့ရှက်သိလည်းမရှိတော့ဒါဒီချင်းဝိတုသူတော်ကောင်းနေမနှိမ့်သက်ဘူးသူတော်ကောင်းနေကဲရမှာရှုံးချမှာဟင်တို့ခုနပြောတဲ့ပါတော့နှခေါင်းရှုံးမဲ့ဟာကိုတို့မရှက်တတ်တာလည်းပေါ်လာလိမ့်မယ်သူတခိုင်းနေတာတတ်နေရင်လေကြာတော့လည်းရင်လာမှာပေါ့သူဤတော့မှာပေါ့ဟင်တန်တနာလည်းတို့တခါပြန်ခံရအောင်မယ်အဲ့တော့ဒီနေရာလေးမှာတရဏဂုံဝါရမှာမဟုတ်လားဗျာတရဏဂုံဝါတယ်ဆိုတာတို့သာလို့ပြောတာပါဗျာပမာလို့တော့ကိုပွားတတ်တယ်လို့ပေါ့ဗျာဟ
ကိုယ်စိတ်ကလေးကိုပိုင်အောင်လောဘနဲ့စိတ်ကလေးကိုခွဲထုတ်ရမှာတယ်ကြိုက်စိတ်တယ်ကြိုက်စိတ်ဆိုတဲ့ထဲမှာအဲကြိုက်တာလေးစိတ်ကိုကပ်ဖွင့်မရအောင်ခွဲထုတ်တာကိုအဲ့တော့တရဏဂုံပွားတယ်လို့ခေါ်ဟုတ်ကလားအဲ့တော့ဖရာကုံအာယုံပြုလိုက်သူစီသိမရောက်ရင်တတ်ဖြစ်ပါအောင်မလားတတ်ဖြစ်ပါဘူးအာယုံပြောင်းပြေးတာတဲ့တရားကုံအာယုံပြုလိုက်သူမို့တန်ခါကုံအာယုံပြုလိုက်သူမို့မေတ္တာဖြစ်ပွားလာဟင်အဲ့လိုဖြစ်လာလို့ဒီစိတ်ကလေးနဲ့ကြိုက်တာလေးဝတ်ထွက်သွားမယ်သူမို့စိတ်ကလေးနဲ့မကြိုက်တာလေးဝတ်ထွက်သွားမယ်ကိုယ်စိတ်ကလေးကိုပိုင်းလာရင်လူသိပေါက်ပြီကိုရင်စားစိတ်ကလေးဝင်လာလိမ့်မယ်ဟင်ကိုရင်စားစိတ်ကလူသိကြိုက်ကြိုက်သလိုလုပ်တာမုံသလိုလုပ်တာဒါတို့ဒိဋ္ဌံကြီးကပါတဲ့အမွေးရွယ်ရှိသေးတယ်ဟုတ်ကဲ့ဒိဋ္ဌံကြီးဟောကြိုက်ကြိုက်လို့လိုက်တာပဲထင်တယ်ဟင်မကြိုက်မကြိုက်လို့တိုက်ခိုက်တာပဲထင်တယ်အဲ့တော့ဒိဋ္ဌံသိနဲ့လူစိတ်ကိုကိုယ်အောင်သူကခုနပဲတရဏဂုံလေးကအဲ့ဒီတတ်ချင်စိတ်ကလေးပေါ်တဲ့အခါပွားရမှာဗျသူများပြည်စီကိုမတရားလူချင်းစိတ်ကလေးရှိလာတဲ့အခါပွားရမှာဗျဟုတ်ကလားဟိအဲ့ဒါကိုတရဏဂုံပွားတယ်လို့ခေါ်တာအဲ့တော့မေတ္တာပွားတာလေအဲ့ဒါတရားနှလုံးသွင်းသင်ញလိုက်တာအဲ့ဒါဓမ္မန္တရဏကိစ္စမိခေါ်တဲ့ပေါ်တာပါပဲတို့တရားထုတ်တဲ့ယောဂီတွေများကြတော့တို့မာသီတို့ကြတော့မြင်နာမြင်နေမှားတာမြင်နာမြင်နေလို့မှတ်လိုက်လို့ရှင်းတာတရားနှလုံးသွင်းသင်ញလိုက်တာဓမ္မန္တရဏကိစ္စမိခေါ်တဲ့ပေါ်တာမဟုတ်ဘူးလားဟုတ်ကလားဟိအဲ့မြင်နာမြင်နေလို့မှတ်လိုက်ရင်ဟိုကတို့ဘာကိုကြက်ဆိုတာဝင်နိုင်သေးလားဟိငါဆိုတာဟောဝင်ဦးမလားမဝင်ပါဘူးဗျဒီလိုဆိုရင်ငါစားဖို့ကြက်တတ်ပြီဆိုတာဖြစ်တော့ဘူးပေါ့ဟိမြင်နာမြင်နေလို့မှတ်လိုက်ရင်ဟိုချင်းဟောဝင်ဦးမလားဟိမဝင်ပါဘူးငါဟောဝင်ဦးမလားဟိဒီလိုဆိုဟိုချင်းမုံလို့ငါတတ်သည်ဖြိုးမလားဟိမဖြစ်ပါဘူးအဲ့ဒီမှုတွေမကျူးလွန်တော့ဘူးဟဲ့တရဏဂုံကအဲ့ဒီနေရာပွားမှာအဲ့တရဏဂုံပွားမှာကိုရင်းစားစိတ်ကလေးပေါ်မှာကိုရင်းစားစိတ်ပေါ်လာရင်တို့မေတ္တာရလို့ထူလို့ဖို့မလိုတော့ပါဘူးကိုနဲ့တကူရင်းသာနာတောက်ထားတဲ့မေတ္တာဆိုပေါ်လာလိမ့်မယ်တန်လူထားတဲ့စိတ်လေဟောငါသည်မသိခြင်းလို့ခမများမှလည်းမသိခြင်းပြီဘူးဟုတ်လားဒါကူနဲ့တန်လူထားလိုက်တာတဲ့လေငါသည်အသက်ဘေးကကင်းဝေးတာကိုချမ်းသာတယ်လို့ချမ်းသာခြင်းလို့သူခမညာမှာလည်းပဲအသက်ဘေးကကင်းဝေးတာလေးကိုချမ်းသာခြင်းကြမှာပဲဒီတိကလေးပေါ်မလားဘူးလားပေါ်လာပါအဲ့ဒါမေတ္တာပါပဲဗျာတာဝိတ္တဝိယဝန္တုဩနေမှာမဟုတ်ပါဘူးဗျဟင်ပေတတဝါနဲ့တွေ့ကိုအောင်ရုပ်ထားနဲ့တွေ့ဓာတ်တူနဲ့တွေ့ကိုယ်ထက်နဲ့တွေ့ကိုနဲ့ဓာတ်တူထားကိုနဲ့ကိုချင်းသာနာတောက်ထားပြီးတို့အဲ့ဒါလေးကိုရှောင်လိုက်တာလေအဲ့ဒါကိုသီလလို့ပြောတာဟင်အဲ့ဒါကိုသီလလို့ပြောတာဗျအဲ့လိုတို့ရွာရဲရောက်တဲ့တရားကိုအာယုံမှန်လေးခံစားတတ်အောင်တယ်မြင်အာယုံလေးနဲ့ပြီးသွားအောင်လေကျက်ဝက်ဆိုတဲ့အာယုံလေးဝင်မရအောင်ပေါ့မြင်အာယုံလေးနဲ့ပြီးသွားမယ်ချင်းကြပူမွေစိုးမွေဟောက်အဲ့ဒီအာယုံမှားတွေဝင်မရအောင်အဲ့လိုတရဏဂုံစိတ်ကလေးကိုစိတ်တိုင်းတို့ပါတော့ပင်ကိုယ်စိတ်ကလေးတို့မို့လူစိတ်ကလေးပေါက်လာအောင်ပွားတာကိုတရဏဂုံလို့အဲ့လိုပွားတာကိုလေ့ကျင့်နေတဲ့အတွက်အဲ့ဒါကိုပဲသီလလို့ခေါ်တယ်ဟင်သီလတော့ပါဠိလိုပြောတာပမာလိုလေ့ကျင့်တာဟင်အောင်တော့ရွာရဲရောက်တဲ့အခါအဲ့လိုတို့ကြိုက်စရာနဲ့ဂျုံတဲ့အခါမုန်းစရာနဲ့ဂျုံတဲ့အခါအဲ့ဒီနေရာမျိုးမှာတို့မတတ်ဖြစ်အောင်လို့မလွန်ကျူးဖြစ်အောင်လို့အဲ့တတ်တရားမရှိတဲ့ကြောင်းဟုတ်ကလားခိုးတရားမရှိတဲ့ကြောင်းအဲ့ဒီနေရာလို့လာပြီးလေ့ကျင့်နေတာကိုတို့သာလို့သီလလို့ခေါ်တယ်ပမာတို့တော့လေ့ကျင့်တာဟင်တိုက်ပွဲအောင်လေတို့စစ်သားတွေများဆိုလို့ရှိရင်တို့စစ်မြေပြင်မသွားခင်မှာစစ်ထဲဝဲတာနဲ့ပထမလေ့ကျင့်ရေးသင်တန်းကြောင်းသွားတာတဲ့လေ့ကျင့်ရေးသင်တန်းကြောင်းမှာစာတွေ့သဘောတရားလက်တွေ့အဲ့ဒါတွေလေ့ကျင့်ပြီးမှတို့စစ်မြေပြင်သွားတာတဲ့ဟင်စစ်မြေပြင်သွားပြီးတရားရမဟုတ်ဘူးလားဒူလေးဒီတိုင်းပဲဗျဒီမှာကြောင်းမှာလာပြီးအဲ့လိုသီလသောက်တည်တယ်
ဆိုတာကိုစိတ်ကလေးကိုတရတကုံပွားပြီးလေ့ကျင့်တာပြောတာကိုယ်စိတ်ကလေးကိုပိုင်းနေအောင်ဘယ်အာယုခံစားကိုယ်စိတ်ကလေးနဲ့ကိုခံစားနိုင်ရဟုတ်ကလားမှန်ပါဗျာသာအာယုခံစားတဲ့သာတခြားငါတခြားဖြစ်စီရမယ်ငါသားမဖြစ်စီအောင်ဟုတ်ကလားမှန်ပါဗျာသမီးအာယုခံစားတဲ့သမီးတခြားငါတခြားဖြစ်ရမယ်ငါသမီးမဖြစ်စီအောင်ဟုတ်ကလားမှန်ပါဗျာတို့ဒီစီမိမိတို့ပိုင်နေတဲ့အချွေရံပစ္စည်းတွေသက်ရှိတွေသက်မဲ့တွေအဲဒီအာယုခံစားရင်လေငါတခြားပစ္စည်းတခြားဖြစ်ရအဲ့လိုဖြစ်အောင်ဗျာဟင်မှန်ပါဗျာအဲ့လိုဖြစ်အောင်လို့ဒီမှာလာပြီးလေ့ကျင့်တာဗျာလေ့ကျင့်ပြီးရင်ကျွာရဲရောက်ရင်အာယုမှန်ခံစားတတ်ရမယ်မြင်နာမြင်အာယုနဲ့ပြီးရမယ်ကြားတော့ကြားအာယုနဲ့ပြီးရမယ်အနနာရင်အနာအာယုနဲ့ပြီးရမယ်စားရင်လည်းခြူတာစားရင်ခြူတဲ့အာယုနဲ့ပြတ်သွားမယ်ကျက်ခဲ့ဝဲဆိုတဲ့ဆိုပါလို့မရအောင်ဟုတ်ကလားဟုတ်ပါဗျာဒီဆိုရင်ညှိမှာပေါ့ညှိလို့ရှိရင်တို့ဘဝကိုနန္ဒရာကိုခီးလျှောက်တဲ့ခါလာကြညှိနေတာကိုမဖြုတ်နိုင်ရင်ကိုလုံးစာကိုမစားရပဲဖြစ်သွားမယ်ဒါနမှုရှိတဲ့အမွေလေးမရတော့ဘူးပေါ့ဟင်ဒါနအကျိုးပေးမပုံမရောက်တော့ဘူးပေါ့ဆွဲတဲ့နေရာညှိနေမှာဟုတ်ကလားအေးသီလာအကျိုးပေးတဲ့ပုံမရောက်နိုင်တော့ဘူးပေါ့ဟင်ဆွဲနေညှိတဲ့နေရာတို့လဲနေမှာပေါ့ဟုတ်ကလားဗျအဲ့ဒါလေးတို့လေ့ကျင့်ရမှာဗျအခုတို့ဘာလို့ကြောင်းနေသွားပြီးသီလာယူတာဘယ်နှချိန်ရှိဘူးတို့ဒီမောများပါဟင်ဒီမောများတို့လေရှူလီဆိုတော့လေရှူလီမရမှာဘယ်နှချိန်ရှိဘူးတို့လေရှူကြောင်းသွားပြီးသီလာယူတာဟင်အဲ့ဒါသွားပြီးတော့သင်္นานသွားတက်တာဗျအဲ့ဒီကကျော်ဥပုပ်ထွက်ပြီးအိမ်ရောက်တော့ပဲနဲ့တို့ဟင်တိုက်ပွဲဝင်တော့တိုက်တိုင်းအောင်လားတိုက်တိုင်းရှုံးလားရှုံးလာကြပါဘူးဟုတ်ကဲ့ဗျာဘာဖြစ်လို့ဟင်ကျောင်းသွားပြီးလေ့ကျင့်တာကိုဘယ်နှခါရှိဘူးဟင်တိလာယူတယ်ဆိုလေ့ကျင့်တာပြောတာဗျဟင်ကျောင်းသွားပြီးလေ့ကျင့်လိုက်ကြတာဗျာဥပုံလေးတိလာယူတယ်ဆိုလေ့ကျင့်တာပြောတာဗျဟင်အိမ်ပြန်ပြီးတိုက်ပွဲဝင်တော့ပဲနဲ့တော့ဟင်ဟုတ်ကလားဟင်ဘယ်တော့အောင်မှာတော့တာလဲဟင်တိုက်အောင်ဘယ်တော့ဖြစ်မှာတော့ဖို့တိုက်အောင်ဘယ်တော့ဖြစ်မှာတော့အချင်းခိုင်လို့အောင်မရဗျာညမန်းကျတော့မရှိသေးဘူးဗျာအမအေးဘယ်တော့အောင်မှာတော့ကိုပဲအသက်ဘာလို့ချိုက်ဖြစ်လာလဲဟင်အသက်ကတော့ကျိုးချိုက်သွားပြီဘာလို့ချိုက်ဖြစ်ပြီဗျာအသက်ကမှန်ပါဗျာဟင်ဝါလုံးကြီးမဟုတ်တော့ဘူးဗျာဟင်လေ့ကျင့်တာအဲ့ဒါကိုသီလလို့ပြောတာဗျာသီလတော့ပါဠိတကပမာလို့လေ့ကျင့်ခိုင်းတာဟင်ဘာနဲ့လေ့ကျင့်ရမှာတော့အဲ့တရဏဂုံနဲ့အဲ့တရဏဂုံဘာနဲ့လေ့ကျင့်ရမလို့တတိနဲ့ထင်တယ်ဟင်ဟင်ပါဠိသုံးအမှုအမှန်မရှိစေရဘူးအမှုနဲ့အမှန်နဲ့ဖြစ်စေရဟုတ်ကလားဟိဘယ်ဟာလေးသုံးပေးတာလေးသုံးကြီးတာလေးသုံးမစွဲအောင်အဲ့တော့ဘွားတို့ကိုအိမ်မှာမီးပူပေါ်ကအိုးကိုကြိုင်တော့ဒီတိုင်းကြိုင်တာလားလက်ခုနဲ့ကြိုင်တာလားလက်ခုနဲ့ကြိုင်ပါလေဘာဖြစ်လို့တော့မြတ်ကူမတို့လို့ဟင်ခိုးကအပူကိုမကူအောင်လို့ကုဆွဲမှာပေါ့ဟုတ်ကလားဟဲ့အပူကြီးလက်မှာလောက်နိုင်နေအနာဖြစ်နိုင်နေဟုတ်ကလားအပူသိရင်တော့ပူဆွဲရုံလေးနေမှာပေါ့ဟင်အိုးကအပူကြီးလာရင်တို့လက်ကိုလောက်နိုင်နေဗျအဲ့တော့အဲ့ဒီလက်ကိုမလောအောင်အနာမဖြစ်အောင်ဟင်အပူတဲ့အိုးကိုဖုန်ဝင်ပေါ်ကနေအောက်ကိုချလို့တဲ့အခါကြိုင်လို့တဲ့အခါဟောလက်ခုလေးနဲ့ကြိုင်တယ်လို့သားမှလည်းသူ့မှာကိရိတာပူတွေနဲ့သားအာယုခံစားလေသမီးအာယုခံစားတော့သူ့မှာလည်းကိရိတာပူနဲ့ပစ္စည်းတွေလည်းသူ့မှာလည်းသူကိရိတာပူတွေနဲ့ကြည့်ရမဟုတ်ဘူးလားမှန်ပါဗျာဟင်ဘသူကြည့်ရင်သူကိရိတာနဲ့သူ့အပူကြီးလည်းပဲဟင်ကြည့်နေတာပဲအဲ့ဒါလေးတွေကြိုင်လို့ရှိရင်သူ့စီကအပူကိုယ်စီမကူအောင်တတိလေးနဲ့တူကကြိုင်ရတယ်ဘယ်မှာလွတ်အောင်ဟင်ဘယ်မှာလွတ်အောင်ဘယ်ဟာသုံးဟင်အဟောင်းသုံးအသေးသုံးတို့ဘာလို့တက်ရှိသုံးတက်မဲ့သုံးအမှတ်ကလေးကိုအမြဲရှိနေရတယ်အဲ့ဒါလူသုံးခေါ်တယ်ဟုတ်ကလားဟင်တုံးနိုင်မှာမလားရဲ့လို့ဟုတ်ပါလိမ့်မယ်ဟုတ်ပါလိမ့်မယ်ခင်ဗျာအဖိုးတော့ဟင်ဘယ်နဲ့တော့ဟင်မိဘတော်ကဦးကအပူလေးကတစ်ခါကြိုက်တစ်ခါပဲပူတာတယ်ဟ
အမြဲရှိလားဟင်သာသမီအဆွဲပြည်စည်းဆွဲကြတော့ဒီနေမဟုတ်ဘူးတန်ត្រာတိပါသွားမယ်အဖူဘယ်ဘူးကြောက်တော့ဘယ်ဘူးကြောက်တော့သာဘူးသမီးဘူးကြောက်တာလားမိဘူးဘောကဥဘူးကြောက်တာလားဘယ်ဘူးကြောက်တော့တို့လက်ရှိုးတယ်ဘယ်ဘူးကြောက်တော့ဟင်သာသမီးကြောက်ပါလေဗျာဒါဖြင့်ဟိုလက်ခုနဲ့ကိုင်တာကဘယ်ဟာကိုင်းနေတော့ကြောက်လို့ကောင်းတာပါဟုတ်ပြီမိဘဘောကအိုးကိုကိုင်တာလားကိုသားသမီးကြတော့လက်ခုနဲ့ကိုင်တာလားဟောဗျာဒီနဲ့ကိုင်ဟင်ဒီနဲ့ကိုင်ဟုတ်ပြီဗျာအဲ့တော့တို့ဒီဟိုသားသမီးတွေကိုဟိုအာယုခံစားတဲ့ခါကျတော့အဲ့လိုတတိလက်ခုနဲ့ကိုင်ခံစားဘူးသလားခံစားဘူးဟုတ်ကလားအဲ့ဒါကြောက်လို့လားမကြောက်ဘူးလားကြောက်လို့ပါဗျာခုနတော့မီလို့ကြောက်သူဗျာဟင်ကြောက်မှမသိသေးလို့တဲ့အာကြောက်မှမသိသေးလို့ဆိုတော့ကိုရိုကြီးကပဲ6တလူလူဗျာဒီခွာပြောဖို့ဟင်ဆိုရိုကြီးကပဲ6လို့လိုက်တယ်လူလူဗျာကြောက်မှမသိလို့ဆိုတော့ဟင်အဲ့တော့ဟိုကတန်ត្រာတိပူသွားမှာဆိုရမယ်ဟုတ်ကလားဟဲ့ဒီကနေ့သာဘောခင်မင်းသိနေသေးရင်တို့အဲ့ဒီမှာပြိတ္တာဘဝရောက်မှာဟင်ပြိတ္တာကတို့ခေါ်မှာမဟုတ်ဘူးအဲ့ဒီခင်မင်းသိကအဲ့ဒီအစွဲလေးကကိုမှသွားတော့ပြိတ္တာမျိုးစီဖြစ်မှာဟင်ဒီကနေ့မှာပါဠိဘောသမီးလေးဘောစိတ်မချသိနေသေးမင်းနှလုံးမသားသိနေသေးမင်းတို့ငရဲသွားရမယ်ငရဲကတို့ခေါ်မှာဟုတ်ရတူနေကြည့်တဲ့အဲ့ဒီနှလုံးသားသိကလေတာလီနာကိုသိကိုထင်တယ်လို့ဖြစ်မလာရင်သမီးလေးကကိုထင်မလို့ဖြစ်မလာရင်တို့နှလုံးသားတဲ့စိတ်ကလေးမပေါ်ဘူးလားဟင်မကြည်ချမ်းစိတ်ကလေးလေဟင်ကိုသုံးနေတဲ့ပြည်စည်းတွေကိုနဲ့တွဲဖက်ပြီးအာယုံခံစားနေတဲ့ဟာအရာဝတ္ထုတွေအဲ့ဒီပေါ်ကိုမကြည်ချမ်းစိတ်ကလေးတွေအစွဲလေးတွေအတေးလေးတွေအခုလေးတွေရှိတာရင်အဲ့ဒါကတော့ငရဲပို့မှာဗျငရဲကတော့မခေါ်ဘူးဗျဟင်ဒါတော့ငါအိမ်မဲဒါတော့ငါသမီးပဲငါသားပဲအဲ့ဒီတာမန်ပြီးနေတဲ့ရွာတဲ့ပြီးနေတဲ့အသိမှန်များအဲ့ဒီကတော့တိရိစ္ဆာန်ပို့ပါဗျဟင်အဲ့တော့အိမ်ဆွဲရင်အိမ်နာမှာတို့ပါတော့ကျဲတော်တော်ကောင်းဝက်တော်တော်ကောင်းခွေးတော်တော်ကောင်းမိမိမိသားစုနဲ့နီးတဲ့နေရာမှာတို့တိရိစ္ဆာန်လာဖြစ်မှာဟုတ်ကလားအတူနေဖြစ်တဲ့ကြွက်တော်တော်ကောင်းအိမ်ညောင်းတော်တော်ကောင်းပို့ဟာတော်တော်ကောင်းအဲ့ဒါတို့အဲ့ဒါတွေလာဖြစ်မှာကြောက်လာဖွာအဲ့ဒီဘူးကြောက်ပါအဲ့ဒီဆွဲမှန်ကြောက်ပါဟင်တဘဝပြောက်ခံရမယ်အဲ့ဒီဆွဲဟင်တို့ဒီမိဘဝတွေကခဏပဲတခဏပဲဟိုလာကတဘဝထပ်ခံရအောင်မယ်ဘယ်ဟာကြောက်တော့ဖွာဘဝဆက်ခံမှာကြောက်ပါဆက်ခံမှာကြောက်ပါလေဟင်တိုင်းဒီလူကြီးကကြောင်ကြိုင်မှာလားလက်ခုလေးနဲ့ကြိုင်မှာလားလက်ခုလေးနဲ့ကြိုင်ပါဟိုမထင်ပါဘူးကြမေးလို့မရတော့ဘူးဟင်ဘယ်လိုလုပ်ကြိုင်နေမှာမလားဟင်ဝလာမဲအခုတရားကိုပြန်နေကဟင်တူအိရှိရောက်ထားတဲ့အမေလာပြီဆိုတော့ဘယ်လိုဘယ်လိုကြိုင်းမှာတော့တို့အမေပြန်လာပြီနဲ့ဟိုကအော်မကလေးလေးတွေကတချို့ငငယ်ငယ်လေးဆိုလက်ကလေးတစ်ဖက်မြောက်လို့လေဟင်လက်ကလေးလေးနဲ့ဖက်မြောက်ဆန်းလို့တန်းလို့အမေလာပြီဆိုတော့ဘယ်လိုဟင်အဲ့တော့မြင်တယ်ကြားတယ်လားဟင်အဲ့လိုလားဟဲ့ပါကြီးလားអော်လိုက်မှာလားဘယ်လိုလုပ်တော့ဖွာမကြီးလာပြီးကောက်ကြည့်လိုက်ဗျာကိုဖွာတယ်တော့ဗျာဘယ်လိုလုပ်ဗျာဘယ်လိုလုပ်ဗျာကဲတော့ဗျာမေးကြည့်လိုက်တဲ့တတိနဲ့လက်ကူတော့ကိုကံရမှာဟိုကောချီတော့မပါလို့ဆိုဘယ်မှာတတိနဲ့ကြိုင်လို့ဗျာဟင်ကောချီတော့မလို့ရကဲခဏတော့မကြိုင်လို့အဖိုးတို့ဒီလိုနေမှာပါပဲဗျာဟိုကြောက်ဘာလို့အသွဲဆုံးလေးဟိုခလောက်ထံမီရီအမြအဖိုးနဲ့ပြေးလိုက်ဘယ်နဲ့တော့ဟင်အဖိုးမျိုးပြန်ဆိုလေဘယ်နဲ့လို့မလို့ဒီလိုပဲမိဆိုကောက်ချီနေမှာပါပဲဖိုးတယ်ဟင်ဒီမြတ်မိတ်ကြီးတဲ့အတန်ကြားနေပါဗျာအဲ့ကြတော့မိကိုကောက်မချီမိပါဘူး
ông châu tăng là đô để bây giờ mỹ tăng là gì đấy bây giờ cô à bố cha mà bố bây giờ bố là mà bây giờ bố chú ra mà ô cái là rồi đâu sao lúc rồi nó trí tham bảoว่า တရားမှလူတဘွားရတာတူတော်တမအမစိတ်တရားအများကြီးဝတ်ွက်တနေ့တွဲနေတာလေစိတ်ကူးရနေဟိုတွေးနေတာလေအဲ့ဒါတမစိတ်တွေရဲ့အဲ့ဒါမောဟစိတ်တွေပဲအဲ့ဒိဋ္ဌံတော့မှာဒုတိယအဖြစ်များဆုံးပြိတ္တာပဲငရဲရောက်သူနေပါတယ်လို့သာအားဆိုတယ်အင်မတန်ကိုနေတိုင်းတပ်ဖြတ်မှုတွေကျူးလွန်နေတယ်နေတိုင်းဒေါသတွေကြီးနေတဲ့ပုဂ္ဂိုလ်တယောက်လောက်သာရှုံနေတယ်တဲ့ဒိဋ္ဌံကတော့တတ္တဝါတိုင်းဖြစ်များဆုံးတဲ့တို့ဘဝဥစ္စာတို့ကလည်းဒိဋ္ဌံနဲ့စရတာဒီလူတွေမဟုတ်သေးဘူးမိမဲ့ဖမဲ့လေဟိုတို့ညောင်းနေပေးမှာတီလေးတွေတွေ့ပါလိမ့်မယ်တန်ကောင်လေးတွေလေတို့ဒီတော်တွေကြတော့လေဟိုတီးရွက်တီပုတ်တော့ဟိုတို့ဒီမိုးရွာလိမ့်မယ်မိုးရွာတော့တီးရွက်တီပုတ်လိမ့်မယ်အရာဝတ္ထုတွေပုတ်လိမ့်မယ်အဲ့ဒီပုတ်တဲ့နေရာနေပြကလေးတွေပါလေးတွေထင်တယ်အဲ့ဒါအညီဟောကဖြစ်တာအဲ့ဒါသံတရာစနေတာတို့ဖျားတွေဟာပွင့်တာကိုကင်းနာဝါလို့တဲသူမကားဆိုတာတဲတလုံးနေရင်ဖျားတဆူကြတယ်ကင်းနာမြစ်ထဲကတဲတဲ့တောင်ဖျားများတယ်ပွင့်သွားတာဖျားတဆူမှာလည်းအနည်းဆုံး26တင်ချင်းနဲ့ပူချီတဲ့သိ26တင်ချင်းကမရီတွက်နိုင်တာဘယ်လောက်မှမသိလိုက်တဲ့ကျွတ်တောင်းဝင်တဲ့ပုဂ္ဂိုလ်ကအနည်းဆုံး26ချင်းတခိုင်းတို့ကိုသင်္ချာလုံးကိုပြောတာအသင်ချီဆိုတာလေအသင်ချီဆိုတာမရီတွက်နိုင်တာကိုပြောတာတို့ဘာလို့တခိုင်းတို့လောကမှာသုံးနေတဲ့ကဏ္ဍသင်ချီမဟုတ်ဘူးကဏ္ဍသင်ချီကတော့တို့ဘာလို့ဆယ်ကလေးကိုသင်ချီနေတယ်ဟုတ်ကလားဒီသင်္လန်ကလေးသင်ချီမဟုတ်လားအဲ့ဒါမျိုးမဟုတ်ဘူးဘုရားဟိုတပွဲခေါ်လိုက်လို့ရှင်ဘလောက်ကျွတ်သွားတယ်လို့မရီတွက်နိုင်တာ26ချိန်ဘိုးကြီးတဲ့ကွာကိုလူမင်းကြီးတွေနတ်မင်းကြီးတွေဂျမာမင်းကြီးတွေပြောတာလူတစ်ပက်နတ်တစ်ပက်ဂျမာတစ်ပက်ပါသေးဘူးအဲ့လောက်ကျွတ်သွားတယ်တို့လူဦးကြီးဘာလို့မရော့သလဲတော့တိတိုးနေလို့မဟုတ်ဘူးလားမနှစ်ကမကြီးတစ်ပင်မှာတရားဒီမှာမကြီးရွက်တွေကျွေသွားတာအကုန်မမဟုတ်ဘူးလားဒီနှစ်ဘာဖြစ်လို့မကြီးရွက်တွေပြန်ဖြစ်နေတယ်လေအတိတိုးလို့မဟုတ်ဘူးလားဟုတ်တော့ပေါ့ဘောလားအတိတိုးလို့ပဲတို့ဒိဋ္ဌာန်တွေလည်းအဲ့လိုတိုးနေတာအဲ့ဒီဌာန်တွေပြလေးတွေတုတ်ကလေးတို့ကုံစုံကုန်းနဲ့ပတ်သက်တဲ့တ attva ပေါ့ကွယ်ရေလူကြီးနဲ့တည်းကနေပြီးတော့သူတ attva ရေလို့ဖြစ်လာရင်သူ့မှာအာယုံ6မျိုးကိုခံစားဖို့ရတဲ့ဒီမှာလည်းသူ့အကြည်ဓာတ်6ခွက်ကြည်ရတာမျက်စိနာနာတရားကိုသိတယ်နေဟိအဲ့ဒါဒီအာယုခံစားရင်လည်းသူနဲ့တွေ့တာကြရင်ကြိုက်တာပေါ်တယ်အဲ့ဒီမှာရင်မတိရကနေပြီးတော့အဝိဇ္ဇာတော့ပေါ်လာတာဟုတ်ကလားအဲ့တော့ဒါကြိုက်တာဆိုရင်ဉာဏ်မကြိုက်တာဖြစ်သွားမှာပေါ့အဲ့တော့မကြိုက်တာနဲ့တွေ့တော့ဒေါသတရားဆိုဖြစ်လာတယ်အဲ့တော့ဒုတိယဘဝကဟိုပဲကျတော့အစွဲသိမ့်သွားအဲ့ဒီမှာရင်တိုးတယ်မှာရင်ဒီလိုတတ္တဝါတိခံလေးဖြစ်လိုက်ပြီးလိုက်တိခံလေးဖြစ်လိုက်ပြီးလိုက်နဲ့ငါကြီးဟုတ်ကလားအဲ့ဒီကနေပြီးနောက်ဆုံးဥက္ကုမွေတတ္တဝါဝင်းလုံးအောင်တတ္တဝါဖြစ်လာတဲ့ခါလာကြတော့အဲ့ဒီဥက္ကုမွေဟိုဝင်းလုံးအောင်နေမှာနုတရားတဲ့ကုသိုလ်ရှိလာတယ်အဲ့ဒါဒါနပဲအစာခုံပေးရတဲ့ဒါနမရှိဘူးလားကိုယ်ငါသားသမီးဖြစ်ပါစေအဲ့ဒါစေနာထားရရင်အလုပ်ပေးနေတာပဲသူများမဆိုတာနဲ့ကိုစားတာတော့သမင်းစားတာကိုစေနာနဲ့ထားပြီးတော့စားတာရင်အဲ့ဒါအလုပ်ပေးတာတို့ဒီလိုဘုန်းကြီးရှိရထားပြီးပေးတာမှအလုပ်မဟုတ်ဘူးတို့ကိုမီဝန်းထဲမှာလည်းပူမျိုးပေါင်း80ရှိတာအဲ့ဒါကတို့အစာလေးကိုမီးပြီးသူတို့သိရှင်ကြအဲ့တော့ငါမီးပူမျိုးပေါင်းညောင်များစွာရှိပြီးတာပဲသူတို့အတွက်ကလေးလည်းငါစားမကွယ်ဆိုတော့ဒီစိတ်ကလေးနဲ့စားလိုက်လို့ရှိရင်သူ့ဟောဒါနဖြစ်တာပဲဗျအဲ့တော့သာသမီကျွေးတာပေးတာကနာလဲအဲ့ဒါအိမ်တွင်းဒါနတွေဗျအိမ်တွင်းမန္တတိဗျဟုတ်ပါဟိအဲ့တော့ခွေးမကြီးဖြစ်ခဲ့လို့ရှိရင်သူအစာရှာကျွေးတဲ့ဒါနရှိတယ်ဟုတ်ကလားဟိအဲ့တော့နှုတ်တရားတဲ့ဒါနရှိလာပြီငှက်ဖြစ်ခဲ့ရင်သူ့ပါတော့ဟိုအစာလေးလေးကောက်ပြီးတော့သားလေးကိုခွန်းတဲ့ဒါနမရှိဘူးလားရှိပါတယ်ရှိလာပြီပြီးတော့သူ့သားလေးတွေအန္တရာယ်ကကင်းအောင်အဆောင်လျှောက်ပြီးတဲ့ပီလာကောရှိမလားဘူးလားရှိပါတယ်ရှိလာပြီအဲ့လိုသူတို့မှာတစ်ဖက်ကလည်း
ဒါနမှုသီလမှုလည်းရှိမယ်တစ်ဖက်ကလည်းလူနဲ့လည်းယဉ်နေဦးမယ်လူမယဉ်နေသေးရင်လူစွမ်းစွဲနိုင်ဘူးဟင်အဲ့လိုဒါနနောက်ခံလည်းရှိရမယ်လူတွေနဲ့လည်းယဉ်နေရမယ်တချို့ကြတော့မို့ဆိုးဖမ်းသွားလို့အိမ်မှာအလာမွေးလို့လူနဲ့ယဉ်နေတာလည်းရှိတယ်ဗျရှိသေးတယ်နဲ့ကျက်တူလေးလေးပါလေးတွေကျိုးလေးတွေလေအဲ့ရှိသေးတယ်အဲ့တချို့ကြတော့မဟုတ်ဘူးအဲ့ဒီမို့ဆိုးကတွေ့တဲ့နေရာတတ်တဲ့နေရာမို့ဆိုးဆွဲပြီးတော့ဖြစ်တာလည်းရှိတယ်ဟင်အဲ့လိုနဲ့လူဘဝပါလာပြီးတော့လူတွေရောက်တာရှိတယ်ဒီနည်းနဲ့မှတို့လူဘဝရောက်လာတယ်ချက်ချင်းဟိုဘဝစပါခြင်းလူဘဝငါစတာမဟုတ်ဘူးတိဋ္ဌံဘဝငါစတာတောင်းမှုတို့မှာဘယ်ဘဝရောက်အဲ့တိဋ္ဌံဉာဏ်ကမြစ်ပါလာတယ်လေဟင်ဉာဏ်ထားနဲ့ကြိုက်တာဒါတိဋ္ဌံဉာဏ်တယ်လေဉာဏ်ထားနဲ့မုန်းတာဒါတိဋ္ဌံဉာဏ်ဟိတို့လူဉာဏ်မဟုတ်သေးဘူးဟုတ်ကလားပြီးတော့တိဋ္ဌာမှာသူကြိုက်သူတို့ထင်တယ်ဟိတစ်ဖက်သားငဲ့သလားဟိဟင်မွေကြီးရှိရဖာလီရဘလောက်ပဲမြည်လေရွှေတော့အော်နေလွတ်သလားဟိသူကောင်းပြီးတော့ထင်တယ်အဲ့ဒါတိဋ္ဌာညင်နေတူကောင်းညင်မယ်တစ်ဖက်ဘာဖြစ်နေဟင်အဲ့ဒါတိဋ္ဌာပြီးကပါတယ်ညင်နေတာဒုညင်မဟုတ်သေးဘူးဟင်ဟုတ်ကလားဗျဟိုကြွကြီးဘလောက်ပဲအော်နေနောက်ကကြောင်ကအစားမပြတ်ဘူးအဲ့ဒါတိဋ္ဌာညင်ကမကြိုက်လို့လိုက်ပြီးတိုက်ခိုက်တာဒါလည်းတိဋ္ဌာညင်မရှိသေးတယ်ဟုတ်ကလားဒုညင်မဟုတ်သေးဘူးလူညင်မဟုတ်သေးဘူးအဲ့တော့တိဋ္ဌာဘဝပေါင်းမြောင်များစွာဖြစ်လာတဲ့အတွက်အဲ့ဒီညင်တွေတို့ဆွဲလာတယ်ဟင်အဲ့ဒီညင်တွေဆွဲလာတာဗျအဲ့တော့ပထမဆုံးရောက်တဲ့လူသားသည်ဘာပြောလို့မှနားမလဲသေးလူသားဖြစ်လာတယ်တို့စားတော့လူတိဋ္ဌာမဖြစ်နိုင်ဘူးလူစစ်စစ်ဖြစ်နိုင်ပြီဘူးအကြောင်းအကျိုးသူဘာသိဘူးလေဘာပြောလို့မှန်းသိသေးဘူးလေတိဋ္ဌာပြည်ကရောက်ခါသားဟုတ်ကွအဲ့ဒီအနေမှာပါဝင်ကျင်ကောင်းတဲ့တွေ့လို့ဟိုဒါနမှုလေးသူများလောက်တာလိုက်ပြီးတော့အတူယူသီလမှုလေးသူများလောက်တာလိုက်အတူယူအဲ့လိုလူယူရနေပါလူညင်လေးကိုပြောင်းယူရတာဟင်လူတူဖြစ်ဖို့ဟင်လူသည်သိဖို့ဆိုတာတော်တော်ခဲရင်းနေဟုတ်ကလားဟုတ်ပါအဲ့တော့တိဋ္ဌာဘဝတရားမှတို့လူတဘဝရတာဟင်တိဋ္ဌာန်ပြီးအဖြစ်များဆုံးလို့တို့သံဃာကိုပြောပြစာကဟင်ဒါပြီးပြိတ္တာပြီးဒုတိယလိုက်ပြအဲ့တော့ပြိတ္တာလိုက်တဲ့အခါကိုတို့ဒီသားကြီးတယောက်ဆွဲမှသမီးကြီးတယောက်ဆွဲမှအင်းကြီးတစ်လုံးဆွဲမှမဟုတ်ဘူးနည်းနည်းလေးဆွဲအဲ့ဒီနည်းနည်းလေးဆွဲတဲ့နေရာညှိမှာဒီကနေ့ကလာအဲ့ဒီဆွဲသိကလေးဝင်လာလေဟုတ်ကလားတို့ရန်ကုန်နေတော့ကကြားခဲ့ဘူးလေရွှေချင်းမှာဖြစ်ခဲ့ဘူးအခုမဟုတ်ပါခုဆိုတော့နေပေါင်း60 90လောက်ရှိရောပေါ့အဲ့ဒီမှာတစ်တော်လုံးတောက်တယောက်ကသူ့တစ်တော်ထဲမှာတို့ဘန်ဂလိုလို့ရှိတယ်ဟိုဘူရီတဲ့ဘူသေးပေါ့လေဟင်အဖောက်ဘူးပေါ့လေအဲ့ဒီဘူသေးမှာသူကနေတယ်အဲ့တော့သူ့စီမှာတို့ခေါ်တော့မင်းစီပေါ့ကွယ်ရှိခိကတော့တို့ပါတော့ပြောလို့ခေါ်တာပေါ့သူအင်္ဂလိပ်လိုလေမင်းစီကျုံပေါ့သူခိုင်ပေါ့ကျုံလေအဲ့ဒီလူကတရက်တော့ပေသွားပေသွားတဲ့ကာလကျတော့အဲ့ဒီသူတို့အဲ့ဒီဘူလေးကြီးလာရပေါက်ထွက်ကပတော့ပင်အောင်မှာညအကြစကားပြောနေတယောက်တည်းဥမနားထောင်ရင်လူစကားပဲလူတန်ပဲပေချာနားထောင်လူစကားမဟုတ်ဘူးအဲ့တော့အဲ့ဒီတော်ဝန်တော့ပါဟာအဲ့ဒီကောင်မကျုပ်ဘူးအဲ့ဒီပတော့ပင်အောင်မှာရှိတယ်တွားကြည့်ကြတာမနေ့ကျတော့ဘရော့ပင်အောင်ရှောက်တော့တန်တူအဲ့တော့တို့ပါလိမ့်မယ်ဟိုတန်ဘူးလေးကိုဖေးတံဘူးလေးတွေလေဟင်ဖေးတံပေါက်ဘူးလေးတွေလေဝိုင်းလေးဟင်အဲ့ဒီဖေးတံပေါက်ဘူးလေးဒီတလုံးတော့ကြအဲ့ဒီတဲမှာပါရှိတော့ငွေတမှုတဲ့ဟုတ်ကဲ့ငွေတမှုရှစ်ကငွေတမှုတွေ့ဘူးလားတွေ့ဘူးဟင်မူစီတို့ပဲစီတို့ဆိုတာတို့ရှစ်ကသုံးရတာလေငွေတမှုတဲ့ကြပြီးတော့မြေဖေးတံတွေ့ဘူးလားတန်လေးတွေနဲ့လေရှစ်ကသုံးတာအဲ့မြေဖေးတံတူဟိုတလုံးနဲ့ငွေတမှုကိုအဲ့ဒီသူဖေးတံပေါက်ဘူးလေးနဲ့မြုပ်ထားတာအဲ့ဒါဆွဲလို့တယ်ဗျာအဲ့ဒါဆွဲလို့တယ်ဗျာဟင်တို့တော့ငွေတမှုတော့ကမတူအောင်တို့ရှိတာတို့ကလည်းငွေတမှုလည်းကမှမတူဘူး
စီးတံတူတဲ့ကာရတာသူဆွဲပြရတယ်ကမကောက်ဘယ်နဲ့တော့မကောက်အဲ့တော့ဟိုမှာကျုံရသူများအိမ်နေရတာအဲ့သူများအိမ်နေရတဲ့ကျုံကဖေးတံလေးတစ်လုံးနဲ့ငွေတမူးနဲ့တင်ဟိုမှာပြိတ္တာဖြစ်ရတယ်အဲ့တော့တို့ကိုပြီးကိုယ်ပိုင်သမားတွေကဘယ်လောက်ဖြစ်မတယ်နော်ဆွဲပြရဘယ်လောက်များတော့ပြောရည်တွက်နေပါဗျာဟင်ရည်တွက်နေပါအဲ့ပြိတ္တာအချိန်ကိုဘယ်လောက်များမှထင်တော့ကြောက်တော့ပါဟုတ်ကဲ့ဖြစ်ချင်ညာလားပြိတ္တာဖြစ်ချင်ပါဗျာဩဗျာမဖြစ်ချင်ဘူးလားပြောလွတ်ပလားဗျာမင်းတို့လွတ်ပါဒီလိုလူလာမင်းတို့ဖြစ်ချင်ဘူးလားပြောမဖြစ်ချင်တော့အောင်လုပ်ရမှာပေါ့အဲ့တော့အိမ်ဆွဲတယ်နေခွင့်မရှိဘူးတာသမီဆွဲတယ်လိုက်ခွင့်မရှိဘူးတို့မြေပေါ်မှာလဲဟိုရဝဒမဝဒရှိသလိုသူတို့မြေအောက်မှာလဲရဝဒမဝဒရှိတယ်ဟင်တို့စီလူပဲဦးနာမဲအိမ်မှာအိမ်ပိုင်နဲ့အိမ်ဆောင်တာရှိပြချမ်းမချမ်းပါနဲ့ဆောက်တာရှိပြအကုန်လုံးပေါ်ကိုယ်ပိုင်သွားရှိပြပြီးတော့ရွာဆောင်တာရှိပြအဲ့ဒါတို့တနေ့ကိုသုံးကြိမ်မဲ့ကိုယ်နေရာကိုဝင်ခွင့်ရှိတယ်ကိုယ်ရွာကိုယ်အိမ်ကိုယ်မိသားစုစီကိုမနဲ့နေထွက်သေးတယ်ဗျပြီးတော့နေမွန်းတယ်သေးတယ်ဗျပြီးတော့ညနေဟိုတို့နေဝင်ကားသားတဲ့ဗျဟင်နေဝင်သေးလို့ခေါ်မှာပေါ့လေအဲ့ဒီသေးသုံးသေးပဲတို့ကိုယ်ဆွဲရမြောင်ဝင်ခွင့်ရှိတယ်ဂျန်တဲ့ချင်းကိုမောင်းထုတ်ပြီးတော့ဟင်အဲ့နာကြည့်ပြီးနဲ့ဩကိုဆွဲတဲ့သားလေးထွက်လာတကားပေါ်ကပြိုလိုက်တာသားလေးချင်းကုန်လို့ရွာထဲပြန်ဝင်သွားတယ်မောဟင်ပြကြတဲ့သားလေးကများညနေဝင်ကနီးများဒါတော့ပစိုးလေးခါပြီးသရူးထွေးသွားရင်ပလက်ချန်နေရမှာဟင်တို့လေရှိုရီရောညနေဝင်ကနီးများရွာထဲပြန်ဝင်တော့တည်တိုင်းဝင်လာလားဟင်ထမင်းလေးခါလို့ပစိုးလေးခါလို့သရူးလေးထွေးလို့လားဘယ်လိုဝင်လို့ဟင်ခါဝင်လာတဲ့ကွာဟင်ဘာဖြစ်လို့လိုက်မှာဘူသားသမီးကိုဆွဲနေတာတွေကလိုက်မှာကြသူများမဟုတ်ဘူးဟင်ပစိုးလေးကခါထားပဲဒီဟုတ်တယ်လေပစိုးလေးမို့သရူးလေးရတဲ့ထွေးရသေးတယ်ဟုတ်ကလားဟင်အဲ့ဒါသူတို့လိုက်မှာဆိုလို့တကယ်လို့သူတို့လိုက်လာလို့ရှိရင်တို့အိမ်နဲ့အိမ်ရှိကိုအိမ်ရှိလေးဝင်ပြီးတော့ထမင်းလုံးလေးတစ်လုံးတွေ့အဲ့ထမင်းလေးတစ်လုံးနဲ့သူတို့ကောက်ကျူသွားတယ်သားပြရလာပြီးတော့မိသားစုနာကထားလေအဲ့တော့တို့ကျွာတွေကဘာတော့မြဟင်ညနေညထမင်းစားပြီးလို့ရှိရင်ထမင်းလုံးလေးကိုလမ်းပဲမပြည့်နဲ့ဟဲ့မပက်နဲ့ဟဲ့နဲ့ပါသေးတယ်ဟင်အခုရွှေမျိုးတွေသားမှာဗျသူများမဟုတ်ဘူးကိုရွာဆွဲနေတာတွေလာသားမှာဗျသူများမဟုတ်ဘူးအဲ့တော့တို့ကအဲ့လိုထမင်းလုံးလေးဟိုပါတော့ဟိုတို့ထမင်းဦးဖေးရည်လေးမပက်မဖြန်းလို့ထမင်းမရဘူးဆိုရင်လမ်းပလိုင်းနဲ့တွေ့တဲ့ချွဲကန်းတလိကိုကောက်စားရမယ်ဟင်တကယ်လို့ချွဲကန်းတလိတော့မှအဲ့ဒီရွာကိုပတ်ချလိုက်ပြီးတော့သူတို့အချိန်လေးနဲ့လေတော်လေးကထွေးရမှာမဟုတ်ဘူးလားဒီပေါင်းလာယူထွေးရမှာလေအဲ့တော့အချိန်လေးကိုအဲ့ဒီချွေးကန်းတလိမှမတွေ့ရင်ရွာအပြင်မှာသွန်ထားတဲ့အညစ်အကြေးလေးတွေသားပြီးတော့တရွေ့တည့်ရဲ့သူတို့ပွဲပြီးရမယ်တဲ့ရပိတ်တာဘဝပဲဟင်တော့ဖြစ်ချင်းကြလားဖြစ်ချင်ပါဗျာနင်မကြောက်နဲ့တော့၆တာခိုးမထင်နဲ့ဘယ်လိုဖွာကြောက်လားတို့တော်ဘူးတို့ဖွာတို့ဖွာငြိမ်သွားပြီဘယ်လိုဆွဲထားတာကဘယ်လောက်ရှိတော့ကြွားထဲမှာကိုယ်အိမ်ရောက်တဲ့ပြည်စီကိုပြည်စီပါမဆွဲတဲ့တာပဲမဟုတ်ဆွဲတဲ့တာပဲမဟုတ်ဘူးလားတို့တော့ကြိုးစားပါဝရိယနဲ့လောဘအသာဝရိယတွေတိုးလိုက်တာမှာလောဘကိုမထားတော့မှာလူချင်းချင်းထားကြိုးစားဝရိယကြိုးစားမှရမှာတယ်ဟဲ့ထိုင်းလူချင်းတွေလို့ရမှာဟဲ့ကြိုးစားမှာဘာကြိုးစားပါသူများနဲ့လူချင်းတူအောင်ကြိုးစားလူချင်းစိတ်မထားနဲ့လူချင်းဆွဲလာမှာပေါ့ဟုတ်ကလားဟဲ့
ကိုယ်အိမ်နေတဲ့ပြည်ကိုပြည်စီပါကိုယ်အိမ်နေတဲ့သားကိုသားပါပဲမဆွဲလက်တာပဲဆွဲလက်တာပဲဟုတ်ကလားကိုယ်အိမ်နေတဲ့သမီးကိုသမီးပါပဲမဆွဲလက်တာပဲဆွဲလက်တာပဲမဟုတ်လားအဲ့တော့ဆွဲတာကြီးကလက်ကားပဲမဟုတ်လားဆွဲလောင်မှာပေါ့တို့ထင်းလဲဆွဲလို့လောင်မှာမဟုတ်လားထင်းမဆွဲလို့လောင်တာဘယ်နှခါရှိတော့အေးထင်းလိုပဲတို့လည်းဆွဲလောင်မှာပေါ့အဲ့တော့အဲ့လိုအာယုံလေးတွေကိုတုံးတအောင်အဲ့ဒီခါကျတစ်ဖက်ကလောဘရှိသလိုဥမာမဲတို့ငွေမှာလဲအဲ့ဒီငွေတွေကိုဟိုလက်ကနေကူလာကြတာတွေသူ့မှာလောဘကပ်နေတဲ့ငွေတွေမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီဟာရှိတဲ့ငွေမြင်လိုက်တာနဲ့ငွေမှာရှိတဲ့လောဘကိုယ်မှာရှိတဲ့လောဘရင်းတိုက်ကြမှာမဟုတ်ဘူးလားမှန်ပါဟင်အဲ့တော့ကိုလောဘမကြည့်အောင်ဒီမှာတတိလေးနဲ့တိုက်ရမှာတယ်လေကိုလောဘလည်းတာမယ်သူလောဘလည်းတတ်ပြရမှာတယ်လေလူရင်းဆိုလည်းဒီတိုင်းပဲမဟုတ်ဘူးလားသူ့မှာလည်းလောဘရှိတယ်ကိုယ်မှာလည်းလောဘရှိတယ်လောဘကြည့်လိုက်ကြမှာတို့လူတွေကကြားတို့ဘာလို့အဖီးပြီးတိုက်ခါရတာတယ်လေဟုတ်ကလားအဲ့တော့အဲ့ဒီနေရာကြွားတဲ့ရောက်လို့ရှိရင်ကိုလောဘသူလောဘကိုတတ်နိုင်အောင်လို့တို့ဒီတရဏတီလာပြီးလေ့ကျင့်တာမဟုတ်ဘူးလားမှန်ပါဗျာဟင်ဟုတ်ကလားဟင်ဘယ်နဲ့တော့ဟိုကြရင်တိုက်တဲ့အောင်ဖြစ်မလားတိုက်တဲ့ရှုံးဖြစ်မလားဟင်တတိပုံမူဒီပါလိမ့်အဲ့မူဒီလိုမေးတာပေါ့မှန်ပါအဖို့တတိယဘယ်နဲ့တော့တိုက်တဲ့အောင်လားတိုက်တဲ့ရှုံးလားဟင်တိုက်ကြနဲ့တွေ့မှဒီကိုထုတ်ချရပါဟုတ်ကလားတိုက်စရာကပြန်ထန်တယ်တူတော့မှာဗျဘလူပြန်နေတာဟင်ကြောင်ကြည့်ရမှာပေါ့ဟင်ကြောင်ကြည့်ရမှာပေါ့အဲ့တော့သူ့ဘာလို့လောဘကသံဃာဆက်ပါလာတာလဲတိဋ္ဌံဘဝတွေပါလာတာတဲ့ဒေါသကတော့သံဃာဆက်တိဋ္ဌံဘဝတွေပါလာတာတဲ့ဟင်ဒီလေ့ကျင့်တာကခုမှလေ့ကျင့်တာတဲ့ဟုတ်ပါဗျာဟုတ်ကလားဟုတ်ပါအဲ့တော့ဒုဘကအခုမှပြန်တော်လာတော့တို့ကတော်လာရေးသမားတယ်မှန်ပါဗျာသူကဖွဲ့ထားပြီသူငါတတားတွေအများကြီးနေတော့ပါမှာလေသူဟုတ်ကလားပြီးတော့သူတို့ကမြင်လိုက်တာနဲ့စိတ်ကူးကပြောင်းသွားတာကိုအာယုံ6ပါးကုန်လေသွားတာတယ်လေမှန်ပါဗျာမောင်းကြံတနာလိုပဲသူတို့ကတစ်ခါမြင်မှတစ်ခါမှတစ်ချက်ပဲရှိတယ်မှန်ပါဟင်သူကရှမ်းတူမီတော့ပဲရှိတယ်တစ်ချက်ပေါက်လေးဟင်တော်လာရေးလည်းလုပ်ပေးတယ်ကြိုင်ထားတာကတစ်ချက်ပေါက်တူမီတနာဟင်ပြီးတော့တနာကြည့်တောက်ထိုးလွယ်ပြီးငေးမိငေးရလုပ်နေတော့ဘယ်နဲ့တော့ဟင်တိုက်တိုင်းအောင်ဖြစ်ဖို့နေတာကခင်ဗျားတို့3ပန်းဖြစ်ဖို့များဟုတ်ဘယ်လိုတိုက်တိုင်းအောင်ဖြစ်မှာလား3ပန်းဖြစ်မှာလား3ပန်းဖြစ်မှာဟင်တိုက်တိုင်းအောင်ဖြစ်မှာလား3ပန်းဖြစ်မှာလားဟုတ်လားမင်းတို့လည်းမရတော့ပါဘူးတိုက်တိုင်းအောင်လို့ဖြစ်နေပါမဟုတ်ဘူးတိုက်3ပန်းဖြစ်မှာပေါ့ဗျာမှန်ပါဗျာတာလီယာညာသူလူကြီးနာမရလို့မျက်နှာညူသွားပြီဘယ်နဲ့နေတော့နေမတိထိုင်မတိနေမှာသမီးလေးအမှန်သူလူကြီးနာမရလို့များမျက်နှာညူရင်ဘယ်လိုနေမလို့နေမတိထိုင်မတိနေမှာပါ3ပန်းကြီးဘွယ်ရေခါကုန်လို့ဖြစ်တော့ဟုတ်ကလားဗျပါခိုင်းတာတို့လုံနေရတာသမီးခိုင်းတာလုံနေရတာဗျဟုတ်တို့သားကြောင့်သမီးကြောင့်မဟုတ်ဘူးလားဘယ်လိုဟုတ်လားလေချူရီမီးလို့ရအောင်ဟုတ်ပါအဲ့ခမရတို့ဝတ်လေတာထမင်းတောက်ထိုးဝတ်နေကြတာလေပစိုးတောက်ထိုးဝတ်နေတာကိုမေကိုဖေတို့ကတော့သားလို့သမီးတို့ခိုင်းတာတော့ဟောသားသမီးကြတော့အမေလိုဖေလိုထားတော့တယ်ပေါ့အမေဖေကိုဝတ်နေရတော့ဟုတ်ကလားပြောင်းရင်ဖြစ်မနေပြီဘူးလားဖြစ်ပါမိသားကြတော့သူကသားလို့သမီးတို့ငွေလို့ဆူလာတာမဟုတ်လားသူတို့ခိုင်းတာလာမလားတို့ကအဲ့ဒါဝတ်လေတာဗျခုသားသမီးကြတော့အမေလိုဖေလိုကျွတ်တော့ဟိုးဝယ်နေရတာထင်တယ်ဗျအဲ့လိုဝတ်လေတာထင်တယ်မှန်ပါအဲ့ပြောင်းမြန်နေတော့ထိုးလို့မဟုတ်ဘူးလားအဲ့ဒါတို့3ပန်းဖြစ်နေတာဗျအဲ့ဒါ3ပန်းဘဝရောက်သွားတာဟုတ်ကလားမှန်ပါကဲဘယ်တော့နိုင်မလို့နိုင်အောင်တိုက်နိုင်မှာမလားဟုတ်လားမီးလို့ရောက်ဗျလူရတိုက်ချင်မလို့ဘောတို့စီလည်းလာပြီးတော့တင်နန်းလည်းလာတက်ပြီတင်နန်းလာတဲ့လူလည်းတင်နန်းပေးရသေးတယ်ဘယ်နဲ့တို့တိုက်ချင်မှာမလားကိုရမောချီကိုဘယ်နဲ့တို့နိုင်မှာမလားတိုက်မှာလားတိုက်ပါ
Inja tadi ni pati ame, tapi itu dia inja pa ame, benar. Injau sana tadi nana, pati am, tapi ni ni pati ame, benar. Tani mam. Ta tu ngada tu le suai pati am, pada mamu. Ngada mi tu le suai pati am. Ngada tu le suai hi nana, kuna kata naga kai no ma tu. Kai ma. Odu parumnya, agza temari jaro, abi agza pisi, polung agza pisi, lewi agza pisi, ane dune aji tu nai nuri. Aji tu nai. Hukla. Agza temama le. Lewi temama le, aji le bega nai na thene. Tu bi jaro, achi ji ne, achi bi bega nai me thene nuri. Bega sung bi yaro. Miba na dadami, miba ka chinyara mo na. Dadami ang miba lang chipu. Pero ka sung biya. Aji li sung li. Okay. Pero. Pero niya. Lini niya alam ni jiga. Aji li ka sung na. Hoga. Hoga na to. Pero ka sung. Hoga pa pero ka sung. Pero ka aji lo do. Hoga pa pero ka sung do. Aji li ka Jam, tu es hier di ibu. Coba formula, me onda me puso por aquí uno. Di bu dai lesion ni mo. Un bere de obvio bro. Arga ma aji de ka nai na bya. To ki ri da ya jaro ho aji de ka shou ma bya. Mi ba na dadami, mi ba ka shou na ise. Dadami ya shou na ko khan shou. Ho bya. Ero do ga area ri ko aji ya ga ni ane ya ni se twa aung ko ma ya me. Ho tya ro pye ne. Ho tya pye bu pyo ra mo bu. Aswe ko phet bu pyo ra. Ho tya ro lo ma be. Ho tya ro bu ne. Bu kha bi. Ho kla da. Ho tya ro ma bu ne, bu kha me. Ta jung de mi jung kha ra ka de myu the ra ki ni ta jung kha ma ka de myu na myu kha ma. Pi ro pi su ba ma bu lo ma kha ra de myu, tam ra ma kha ra ka de myu, na myu shi. Ho kla hi. Pi ro ko ji de ho lu lu bo wa dong a so yin ko sai ti ya tam pyan ne kwet. Ko ta de mi ya la de ta de mi sa bo ya do ma tya ri nya ji lo wa. Ho kla hi. Ma tya ra le nya ji lo wa me. Ni ya ra le nya ji lo wa me. E ra ho do a chi ji lo ya. A chi ji ro do de phet la lai twa ra the ne ya. Ko ta kong sa pi yo, ko tami kong sa pi yo. E ro phit ta the ne. E ro do di la le chin ne so e ri ne ya ri ma ki ri ta ko nai mo. Chwa re yaw do le. Be ayung khan sa de ayung ko ayung man li te de ya ho. Hok ka la ya. E ro di la yu de ho ta ra na gung bwa de le chin ne so ra ayung khan sa ta aung ma. Ayung ko sung lo ko mo ba bu. Hok ka la. Si wa sha ta aung ma tya de phit. Hok ka la. Sa ni de thamin lo kli ya yong thamin lo kli phit aung ma. Mui thamin lo ma phit ya aung. To yong thamin lo ja ro ho myat tu ka song yo tu the ne. Sa bi tu ma a jwe tin aung ma la hi. Mui thamin lo ja ro chwet ti pha ri mo la hi. အဲ့ဒါမွေထမင်းတလုပ်ပြီးမွေထမင်းတနာပြီးတဘဝပြန်ပြီးစားရမှာဟင်ဟုတ်လားအဲ့တော့တို့ငါတကောကောပြီးငါကောင်းစားပြီးရောငါသမီးကောင်းစားပြီးရောငါသားကောင်းစားပြီးရောအဲ့ဒီစိတ်ဒီအာကြီးလာလို့ရှိရင်တို့မတရားလို့ရလို့ရှိရင်ဒီကံနေမကျိုးပေါက်ဘူးလားသူ့ဘဝရောက်တော့လူကြင်တတ်ဖို့ရဆောင်ရထားတဲ့ဒီပိတ်ခါဖို့ဒီမဟုတ်ဘူးလားကံနေချိုးပြီးကံနေကျိုးသွားပြီဆိုလို့ရှိရင်တို့အစွဲနဲ့ကျွေးတင်မယ်တစ်ဖက်ကမကျင်တော့ကျွေးတယ်ဟုတ်ကလားဟင်အဲ့ဒါဆိုမူထမင်းလို့ဖြစ်သွားမှာပေါ့ဟင်တရားသဖြင့်စီးပွားရှာရင်တီလာမချိုးပေါက်ပဲနဲ့စီးပွားရှာရင်အဲ့ဒါယုံထမင်းလို့ဟင်တီလာရယူပေါက်ရင်အဲ့ဒါမူထမင်းလို့ဒီလိုတော့ဟင်ယုံထမင်းလို့ဖြစ်မလားမူထမင်းလို့ဖြစ်မလားဟင်
do you have a put your sim about today? Put your sim body. I'm about to do your. A put your singing a room out to Lucian, to the dancing arena. Giving a mountain into a hole. Mountain Balaria, Bundle shop, I give better, not better. Put your singing in a mountain Yaga. Ultimately, but I don't like Wabitin. And I put your sim, she don't go. Don't have your approval, a home room yard. When I don't wait. But like Wabi, the Pebama, Aji Dora, the Pema, as you did the Pebam Puma. Okala, the pay you did the Pebam Puma. Okala, either do pay Ayun Kanzare, Ayun Libo, Ayun Manly, did ya all. Good and the green apple. Jaitima Basia. Figrima, Jaita Macapene. Figrima, Mona Macapene. Ayun Manly, did ya all. Do pay Tigaria, Ligia Maria, John Odeca. Taranabuna Bobby, Mimi, and Jajari, Eratiana Lundunavada, the mother Nanki Sami Babia. Oklavia. Damuru Mita Bobby, Nimia, Tigni, where the Figri, or the Cha Ayun or Bulo Macamene, or Paya Ayun Pipi. They are Ayun Pipi, Tanga Ayun Pipi, any Ayun at the Tilimalo. Pure at the Tilimaloja, not on at the Tilimaloja, Far at the Tilimaloja, Poal at the Tilimaloja, Elunitayame. Damadu Bado, be my Ligina on my ball. Ligina on my Hujaro, they on Simabo. Eradu Paya letter to Yavichuma Topa Buddha was Pali Lurano Topa Buddha was Apio Durin Apio non set a book Ulu de Paya. Tumo, Tuba, Apio Buddha Nuja, Apio Durin, no on, look the book Ulu. Tuga or Nuni the book. No, any Ajim Dina. Do young Muri Jaro, Wakora, in Shima, Timuniri, anything we needed to away. The Lambira, Erosi, 2 years, Nanga, Nanga, Shikuni, Nokuni, Makanamu, Kui book, Hoklai, Ella Buka, Kubu, Ella book. Pido all the Hilia, Mali Pali, Wale. Every Bina Gaduri, near Abila Ongo, but I never say, and look to a nuni the book. At the needle, Payasian, Yadi Ubu, the Chatana, below, the data relay in the Chatwa. Chatwabi, Yadi Unam, Namakan, the Okema, Kitatrin. Hello, Yadi Yu Garia, Payachin and Nolly, Tualadre, Turo. The Kare do the Nabori, Tia Nabu, Plugu Tamu, Tuaja. Hello, a Duba Buga Yale, Paita Shushu do Meduaro, Adiniama, Mengla Zorna, Aslula. The Kube, Diniama, Dwadona in the Karena to Sayam. The Jani Abu, they the same like Roti, Tamina, and Toma. Lunia Dwarania, to the Nayokan like Dwa. Luna le Gammaline, do I get Nantara? Shikuni Nokuni Notonane. Mahamakan like Dwara, or don't tell the Kalajaro. To Dwara or Sadu Dwara, which are a Payaba to Dwara or Satin Dwa, which are a Payaba. What do you know? Adini, a Sababu. Don't Salusi and Leve, Yame, Edo the massage in the dignity edo, Payana during Atiana me, Edo, Ludi Nara to Twapi Manana Moo, 2 Nande Chinelli, Luyong Mazana Moo, the Kudo Chunjabo, Payashin, Figu, Namayong, Li Oga Jame, Chunjaria is what they are not. Edo Payashin after an agona Dila Jong. Horo Eddie Horania Lima, who are a damn bigger not in it.
အတန်ကလာတိုက်တာတင်တယ်ဟိနာကအတိုက်ခံရတာတင်တယ်ဟိဟင်အတန်လေးရဲ့တူသလိုနာမှာလှုပ်ရှားဖြစ်ပြမရှိနိုင်ဘူးလားဟိဟင်အတန်ကျင်းကျေတော့နာမှာခါရတဲ့လှုပ်ရှားဖြစ်ပြမရှိနိုင်ဘူးလားဟိဟင်အတန်လေးကဒီစကလုံးပြောရင်နာကလည်းဒီတန်မကြမယ်ထင်တယ်ဟိပြီးတော့အတန်ကတလုံးထွက်စကားတလုံးထွက်မှကြားတာလည်းတလုံးကြားတာထင်တယ်ဟိအဲ့တော့အတန်ရဲ့တိုက်ခိုက်မှုအတူအကျဲစကလုံးပုံစံတိုင်းဒီနာမှာခံရတာမဟုတ်ဘူးလားအဲ့ဒါတတိလေးနဲ့ကနာတာဗျနိုင်နဲ့ဒီမှာတရားတွေ့သွားတာဟင်တရားတွေ့သွားတွေ့ကြတော့ဒုစာတော့တရဏဂုံတီးတယ်ဆိုတော့တပံဆင်ကိုရောက်သွားပြီဆိုလို့လေတရားနိုင်နဲ့သူလေဟင်အဲ့တရားနိုင်နဲ့ခုနကတို့ဘာလို့တရားရသွားတယ်ဆိုတော့ဒုလူနာတာမဟုတ်ဘူးဒီအတန်ကိုအပြင်ကနာနေတယ်လို့အတွင်းကအတန်ရဲ့သဘောကိုနားနေတာရှိရသေးတယ်ဟင်စကလုံးကိုကြား၍အတန်ကိုသဘောကိုနာရတယ်ဟုတ်ကလားစကလုံးကိုနာကကြားရင်ဘာပြောတယ်ဘာဆိုတယ်သူ့အဓိပ္ပာယ်ကိုအများကြီးသူသဘောပေါက်သွားတာကိုနာတယ်လို့ခေါ်တာဟုတ်ကလားကြားတာတခြားနာတာတခြားဟုတ်ကလားဗျအဲ့ဒီမှာသူတို့တရဏဂုံတီးသွားတော့ပိဋကတွေပြန်သွားဘုရားရှင်တို့သူကြောင်းတော်သွားအဲ့တော့သူ့ကိုတပည့်တော်ကိုဘုရားရဲ့တပည့်ဖြစ်မှတ်ပါတပည့်တော်ကိုခုချိန်ကစားပြီးအသက်ထက်ဆုံးတရဏဂုံလုံးမတီးသူဖြစ်ကိုမှတ်တော်မူပါအဲ့ဒါကြီးလိုက်ပြီးတော့ဝတ်တာတော့ရှောက်ချင်တာပေါ့ဘုရားကျေးဇူးသိတာကိုသူတရားနိုင်နဲ့သူခုနသောတာပန်ဖြစ်သွားတာကိုအဲ့တော့တန်ဃာတွေတော်တွေနောက်ကလိုက်လို့ရှိရင်လည်းပဲသူ့အနန္တတည်နေဆိုတော့သူ့ကြောင့်တန်ဃာတော်တွေနောက်ဆက်ဖြစ်မှာလေသူဆိုအဲ့တော့တန်ဃာတော်များနဲ့သူနဲ့ခုနဘုရားရှင်နဲ့သူနဲ့တော်တော်လေးဝေးနေရတယ်သူကနောက်ရောက်ဟမ်းပြီးလိုက်အဲ့တော့တရားမင်းကြီးကပန္ဒုကပလာကြောက်ဖြာကြီးတင်းတယ်အဲ့တော့ကြောက်ဖြာကြီးပဲတင်းနေရှုံနေရှိသလားအဲ့ဒါတင်စားတဲ့စကားခွဲလူပြည်မှာဘာဖြစ်နေတယ်သိချင်ရင်သူကအဲ့ဒီကြောက်ဖြာကြီးကိုသွားပြီးတော့စူးစမ်းတယ်စူးစမ်းလိုက်လို့ဒီကြောက်ဖြာပေါ်သူနေလိုက်လို့သူ့စိတ်မှာကနာမငြိမ်တွေ့ပါတော့စိတ်ကလေးမှာမတင်မကျဖြစ်နေရင်လူပြည်တစ်ခုဖြစ်နေလို့သူကဒါလေးသိတာအဲ့ဒါကိုကြောက်ဖြာတင်းတယ်လို့စာဟာဆိုတာကြောက်ဖြာကြီးတော့ရော့သွားတင်းသွားတာမရှိပါဘူးကြောက်ဖြာတော့အဲ့ဒီနေရာကိုတက်နေလိုက်သူ့စိတ်ကလေးကနေမတိတိုင်းမတိဖြစ်နေတာဒါလေးပြောတာလူပြည်မှာကောင်းတာတခုထူးခြားနေလေဟိုကနေမတိတိုင်းမတိဖြစ်နေတယ်လူပြည်မှာကျိုးလုံးနေတဲ့ကံကျိုးလုံးနေတဲ့အယုတ်တီအများနေလေသူ့မှာနေမတိတိုင်းမတိဖြစ်နေတယ်သူကဒီလောကတောင်းလျှောက်နေရတာဟုတ်ကဲ့အဲ့ဒါဘာဖြစ်တာလုံးကြီးတော့ပုပ္ပဗုဒ္ဓအနုကြီးဘဝကနေပြီးအနုဖြစ်ပါရဲ့နဲ့ဟိုမှာသောတာပန်ဖြစ်သွားတာဟုတ်ဗျာတရဏဂုံတည်သွားတာဟုတ်ဗျဟုတ်ကလားအဲဒီဘုကိုထူးကြတာပဲကိုအဲ့တော့သူဖျားကြီးသွားပြီးတော့တပည့်အဖြစ်ကိုအတိမပြုတ်ကိုရှောက်မလို့သွားတာဟုတ်အဲ့တော့သူတရဏဂုံတည်တာဟုတ်ကလားဟင်သူ့မှာရှိနေတဲ့လောဘကိုသူနိုင်တာဟုတ်မဟုတ်သူ့မှာရှိတဲ့ဒေါသကိုနိုင်တာသူဟုတ်မဟုတ်ငါဖမ်းမယ်အဲ့ဒီခေတ္တကလည်းပဲဖျားမကြည်ညိုတဲ့တိုင်းပြည်တွေလည်းရှိပါသေးတယ်ဟင်ဖျားမကြည်ညိုတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါဟင်ခက်ပြိုင်ဆိုတာအဲ့ဘယ်ဖြစ်ဖြစ်အပြိုင်ဆိုင်ဆိုတာကြည့်နေတာပဲအဲ့ဖျားလက်ထက်ကလည်းငါဖျားသူဖျားနဲ့ဖျားပြိုင်နေအများကြီးပုရဏကတပါးတို့မဂ္ဂလိဘောတာလာတို့ဆိုတာမရှိဘူးလားဗျာဖျားတိုင်နေလေအဲ့ကြည့်နေကြတာပဲအဲ့တော့ဖျားနဲ့ဖတ်ကျင်ပဲဖြစ်တဲ့တိုင်းပြည်ကဘယင်ဖြစ်ကိုသူကဖန်ဆင်းပြီးစိတ်အင်္ဂါ၄ပါးနဲ့အဲ့ဒီဖျားနဲ့သူ့ဗုဒ္ဓကျောင်းကိုဖြတ်တားလိုက်တယ်ဟုတ်ကလားဗျစိတ်အင်္ဂါ၄ပါးဆိုရှိခေပြောတာပေါ့လေဖင်တတ်တိမြင်တတ်တိယထာတတ်တိဟုတ်လားချင်းတတ်တိထောက်လန်းကြီးကြတော့စိတ်အင်္ဂါ၄ပါးလည်းမပါတဲ့အတွက်ပြေသမန္တတာလို့ရှိခေကတော့ခုခေတော့ထောက်လန်းကြီးပေါ့ရှိခေကတော့ပြေသမန္တတာဟင်စိတ်ချတဲ့နေရာကျတော့စိတ်အင်္ဂါ၄ပါးနဲ့ချီရတာဟိုတခါတည်းတပေါင်းကြီးကိုဒုတဲ့ပူပါနဲ့သူကတခါတည်းဆင်တော်ဘောကပြင်ကတရားမင်းကပြင်အောင်ဆောင်လာတာကိုအဲ့ဒီမှာတော့ပုဗ္ဗဗုဒ္ဓရှေ့တိုးနိုင်အောင်မလားတိုးနိုင်တော့
Jare, Pimpulani, Juno, Yara Yubiga, Duba Budava, Pimple Ramlo, Juno Piachi with Wamlo. Era Pimpalu Ramaro, era Piamo, Lude, Jaka on Yapani, the Bogu, Pimpiamo. Two horny at the area, Lude, sweat on the yard to get the Yamo. Do not line it out, 2 kilo line to get Bangamu, to one anyway. Tualushi, Nedu, Ne Yanu Chit, Piati Barrett, Tim, Tayali me. Hokla. Manduabu Suene, now mean feeling, to be me. Some swing, chocolate in it. Chocolate when lying. Kuna tora mukula. Tu sonde de tora luko. Tu sweda so te jware tora luko. Chauti wenai, tora wenai. Chauta na thing ne twemi swa be tin ne. Heh? Ada so.